မင်္ဂလာပါကျွန်တော်စိုးအိမ်ပါကျွန်တော်ဒီနေ့ sharing ကတော့office management skills ပါเนาะလုပ်ခွင့်ထဲမှာစီမံခန့်ခွဲမဲ့လူငယ်တွေအတွက်အဓိကရည်ရွယ်ပါတယ်ဒါလူငယ်တွေအတွက်ရည်ရွယ်တယ်အဲ့တော့ unit 1အနေနဲ့ကျွန်တော်စပြီးတော့ရှင်းပြခြင်းပါတယ်လုပ်ခွင့်တစ်ခုကိုဝင်မယ်ဆိုလို့ရှိရင်လူငယ်တွေနဲ့တိထားတဲ့နဲ့အကြောင်းအရာတွေအများကြီးရှိပါတယ်။အဲ့ဒီအများကြီးတွေကမှကျွန်တော်ဒီ6ချက်ကိုရှင်းပြပါ။အဲ့ဒီ6ချက်ပြင်အများကြီးထပ်ပြီးတော့ကျွန်တော်ထပ်ပြီးတော့ရှင်းပြပါဦးမယ်။အခုပထမဒီ unit 1မှာဒီ6ချက်ကိုတေချာလေ့လာပြလေ့ကျင့်ကြည့်ပါ။လေ့ကျင့်ပြီးတော့မှတကယ်လက်တွေ့အလုပ်ခွင်ရောက်တဲ့အချိန်မှာကိုဘယ်လိုအသုံးချရမလဲဆိုတာကိုကြိုတင်ပြီးတော့စဉ်းစားထားဖို့လိုအပ်ပါတယ်။နော်။အဲ့တော့ကျွန်တော်တို့ဟိုဒါပေါ့နော်။သင်ခန်းစာလေးစလိုက်ရအောင်။အဲ့တော့ဒီမှာဆိုလို့ရှိရင် skill you need in office ပေါ့เนาะအလုပ်ခုကိုအလုပ်ရပြီဆိုလို့ရှိရင်ရုံးကိုရောက်တာ ਨੇ ကိုဘာတွေလိုအပ်လဲပေါ့เนาะဒီဟာကဒီ general skills ကိုဖြစ်ပါတယ်ပြီးတော့မှ specialist skill ဆိုတာတော့ကိုကဥမာအယောင်သမားဆိုရင်အယောင် specialist ဖြစ်ရမယ် admin ဆိုလို့ရှိရင် admin staff ဆိုရင် admin ရဲ့ skills ရှိရမယ်ဒါကspecial skills ပါအခုကတော့ general skill ကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်နော်အဲ့တော့နံပါတ်1ကဘာလဲ communication ပါစကားပြောဆက်ဆံရေးကျွန်တော်အများအားကျွန်တော်ရဲ့သင်တန်းဒီမှာပြောပြတဲ့ဟာက communication ပါလူတွေဟာ communication skills ကောင်းဖို့လိုအပ်ပါတယ်ဒါကိုလူငယ်တွေသတိထားပေးပါနော်လူတွေနဲ့ကိုယ့်ရဲ့အထက်လူကြီးနဲ့ဘယ်လိုစကားပြောမလဲနော်ကိုယ့်ရဲ့ level 2တွေနဲ့ဘယ်လိုစကားပြောမလဲကိုယ့်ရဲ့အောက်ကလူကိုဘယ်လိုစကားပြောမလဲအဲ့ဒါတွေကိုတည်တည်ချာချာလေ့ကျင့်ထားဖို့လိုပါတယ်တချို့ကြတော့ရှိတာပေါ့အထက်ကတော့ပြောစရာမလိုအထက်ဖားအောက်ဖိဆိုတဲ့ဟာမျိုးတွေကိုတော့ရှောင်ချင်ပါပြီးရင် level 2တွေနဲ့ဆက်ဆံရေးမှာလည်းမယူဆိုင်ပါတယောက်နဲ့တယောက်နဲ့ respect ပေါ့နော်ငါနဲ့သူနဲ့အသက်အရွယ်တူတာပဲငါနဲ့ယာရုတူတာပဲဆိုပြီးတော့ respect မရှိတဲ့ပုံစံမျိုးမဟုတ်ပဲနဲ့တယောက်နဲ့တယောက်နဲ့လေးလေးဆဆလှုပ်ခွင်ထဲမှာလေးလေးဆဆဆက်ဆံတာဟာ communication ပါပြီးတော့ကျွန်တော်တို့အပြင်မှာအလုပ်ခွင့်ပြင်ပမှာဘယ်လိုပဲဆက်ဆံဆက်ဆံအလုပ်ခွင့်ထဲရောက်လာလို့ရှိရင်ဆက်ဆံရေးပုံစံကိုကျွန်တော်တို့တွေစီကံရှိစွာနဲ့ဆက်ဆံဖို့လိုအပ်ပါတယ်။ဒါဟာအရေးကြီးတဲ့အချက်ထဲမှာပါပါတယ်။ဒါကြောင့်မို့လို့ communication ကိုနံပါတ်1မှာထားပါတယ်။နံပါတ်2ကဘာလဲဆိုရင် problem solving ပါ။ပြဿနာတွေကိုဘယ်လိုဖြေရှင်းမလဲဆိုတဲ့ဟာကိုနားလည်ထားဖို့လိုပါတယ်။ဒါကဘာကြောင့်လဲဆိုတော့တခါတည်းကျရင်အလုပ်လုပ်လို့ရှိရင်လူတိုင်းကပြဿနာနဲ့ဆက်ပြီးတော့တွေ့ရမှာပဲ။အခက်အခဲတွေအများကြီးတွေ့ရမှာဒီအခက်အခဲတွေကိုဘယ်လိုဖြေရှင်းမလဲဆိုတော့ပုံမှန်မူတည်ပြီးတော့မှအဲကိုယ့်ရဲ့အထက်အရာရှိကကိုယ့်ကိုသူကဆုံးဖြတ်သွားဩသူဟာပြဿနာဖြေရှင်းတဲ့နေရာမှာတော်တယ်သူဖြေရှင်းတဲ့နေရာမှာတမာတမတ်ကြတယ်ဆိုပြီးတော့သူ့ကိုဆုံးဖြတ်တာပေါ့ဒါကြောင့်မို့လို့ပြဿနာဖြေရှင်းတဲ့နီးကိုကခုနတစ်ခါကြိုက်ပေါ့ပြာရခန့်ဥပမာမီးပြတ်သွားတယ်ဥပမာပေါ့နော်မီးပြတ်သွားဟာမီးပြတ်သွားပြီဟာပြဿနာပဲအလုပ်ကလုံးလို့မရတော့အလုပ်လုံးမယ်ဆိုတော့မှရှုအဲ့လိုမျိုးတွေတောက်တယ်လဲခောက်ရုံးမှာပတ်ဝန်းကျင်ကလူကတောက်ခောက်တော့သူ့ကိုတောက်ခောက်တာဒါပေါ့နော် problem solving ဟာမီးပြတ်သွားပြီအလုပ်တော့ရှိတောင်းတန်ယုံဒါဖြစ်လေဖြစ်တာရှိဒါဗမာပြည်မှာနေနေဖြစ်လေဖြစ်တာရှိဒါကိုတခါ emotion အရင်ပြင်းပြင်းနဲ့ဒီပြဿနာကိုဘယ်လိုရှင်းရမလဲဆိုပြီးတော့မှဖြစ်နေတာထက်စားလို့ရှင်မီးပြတ်နေတယ်မီးလက်စင်နဲ့မဆိုင်နဲ့လက်စင်မီးမလိုပဲနဲ့လှုပ်လို့ရတဲ့အလုပ်တွေကိုကိုယ်မစဉ်းစားပဲနဲ့ဒီလိုမျိုးပြဿနာဖြစ်နေမယ်ဆိုရင်ကိုယ့်အထက်လူကြီးကကိုယ့်ကိုယာလူကြီးကြီးပေးဖို့လို့ခက်သွားလိမ့်မယ်ဒါကြောင့်မလို့ problem solving ဆိုတာဒါကိုပြောတာတခါကျရင်ရှိတာပေါ့နော်အယောင်သမားတွေအာမနေ့မိုးလင်းကျွန်တော်တို့ကားထွက်ဖို့ကားမရှိဘူးအာပြဿနာရှိမဟုတ်ကားမရှိဘူးဆိုရင်ဘာကြောင့်မရှိတာအဖြစ်ရဟုတ်ပြီနော်ကိုယ့်ကားမပေးတာတခြားလူတွေရပြီကိုယ်မရတာဘာကြောင့်မရတာလဲအဖြစ်ကိုရှာဟုတ်ပြီနော်ပြဿနာအဲ့တော့ပြဿနာတစ်ခုကိုပဲကိုကဟိုဘယ်လိုပြောရမလဲဆိုဟိုအဖြေကိုမစဉ်းစားဘဲနဲ့ဒီနေရာမှာပဲကျွန်တော်တို့ကလဲနေတဲ့လူတွေရှိအဲဥမာပေါ့နော်အဲကြောင့်ချင်းသေးနဲ့ခွေးပုံပြင်လေးရှိတာအဲ့တော့ခွေးကိုကျွန်တော်တို့ကဂဲနဲ့ပေါက်လိုက်အဲ့တော့ဂဲနဲ့ပေါက်လိုက်ရင်ခွေးကဘာလို့လဲဆိုအဲ့ဂဲကိုတခါလဲဒေါသတွေထွက်ပြီးတော့ဂဲကိုပြေးကြိုက်တာလဲဖြစ်ချင်းသေးကြတော့အဲ့လိုပေါ့ချင်းသေးကိုဂဲနဲ့ပေါက်လိုက်ရင်ဂဲကိုသူကပြဿနာမရှိအောင်သူကဘယ်သူပေါက်လဲဆိုတော့သူကြည့်ဒါဟာအဖြေပဲဟုတ်ပြီနော်ပြဿနာအရင်ဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်တို့တည်တည်ချာချာလူငယ်တွေစဉ်းစားပေးပါနော်အဲ့တော့ problem solving skills ကြီးလိုအပ်ပါတယ်နောက်တစ်ခုကနံပါတ်3က strategy and idea မဟာဗျူဟာဒါနည်းနည်းလေးမြင်လာနော်တစ်ဆင့်ပြီးတစ်ဆင့်မြင်လာမဟာဗျူဟာကိုယ့်ရဲ့အခုလက်ရှိအလုပ်ကနေမဟာဗျူဟာချက်ချဆိုမဟာဗျူဟာလို့ပြောလိုက်ရင်ရေရှည်ပေါ့နော်ရေရှည်ကိုဒီအလုပ်မှာဒီထက်အဆင့်မြင့်သွားအောင်ကိုဘယ်လိုမဟာဗျူဟာနဲ့အလုပ်လုပ်
တချို့ကတော့အလွယ်ပေါ့နော်လူအလူကြီးကိုဖားလိုက်မယ်ကတ်လိုက်မယ်နော်ခိုင်းရင်လုလိုက်မယ်အဲ့လိုမျိုးခတာမန်လူတယောက်ပေါ့နော်ဟိုရှင်းရှင်းပြောရင်အောက်ခြေအနေစားတွေမှာပဲရှိရနော် strategy ဆိုတာမဟုတ်ပြောဒီမှာငါအသုံးလာနေလို့ရှိရင်ဒီရုံးရဲ့လုပ်ငန်းတွေကိုကောင်းကောင်းသိပြီလေးလမြောက်ဆိုရင်ကိုတိုင်းရက်တီလို့ရအောင်ကိုလုပ်မယ်6လလောက်ဆိုလို့ရှိရင်ကောင်းကောင်းဒီကိုယ့်ရဲ့အလုပ်ခွင်ထဲမှာကိုကောင်းကောင်းနားလည်ပြီးတော့မှအမိကိုကင်းမဲ့ဆိုရင်အလုပ်လုပ်နိုင်ဒါမျိုးကိုကိုကစဉ်းစားထားဒါဒီတဖြည်းဖြည်းနဲ့တဆင့်တဆင့်တက်သွားလို့ရှိရင်နောက်9နှစ်မှာငါဘာဖြစ်မလဲဆိုရယ်နော်ရေရှည် strategy တို့ idea တို့ဆိုရှိရမယ်အဲ့လိုမရှိဘဲနဲ့မင်းဘာလုပ်မလဲလို့မေးရင်အပေါ်ကလူကြီးကိုပဲခိုင်းသမျှလုပ်မယ်ဆိုလို့ရှိရင်မဟာဗျူဟာမရှိဘူး idea မရှိတဲ့လူတယောက်ဆိုရင်ရေရှည်သူဟာနေရာရမှာမဟုတ်ဘူးလစာတိုးပေးမှာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့ strategy and idea ဆိုတာကိုကျွန်တော်တို့လေ့လာဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ strategy တွေဆိုတာရည်ရှည်ကိုစဉ်းစားမယ်ဒီအလုပ်မှာအလုပ်စားလုပ်တာနဲ့ရည်ရှည်မှာငါဘယ်လောက်ထိဖြစ်လဲတချို့အလုပ်တွေကရည်ရှည်မှာရာထူးတက်စရာမရှိတဲ့အလုပ်ဥပမာဆိုလို့ရှိရင် production မှာပစ္စည်းဆင်နေတယ်ပေါ့မူလီလေးစုပ်ရုံကိုရကငကိုတဲကဘာမှလည်းပညာတွေမတင်ထားဘူးဒီပညာပဲတတ်တယ်ဆိုရင်တော့ဒီပညာမှာပဲ तू ကရှိဒါပေမဲ့ तू ကဘာလို့မှဒီလိုမူလီစုပ်နေရင်းနဲ့ကိုမှဒီအုပ်စုရှိတယ်ဒီအုပ်စုကိုကိုကဒီအဖွဲ့ပေါ့နော်ဒီမှာ9ယောက်ရှိတယ်ဒီ9ယောက်ကိုကိုကကောင်းကောင်းထိန်းနိုင်ကောင်းကောင်းထိနိုင်နေဆိုလို့ရှိရင်ကိုကဘာဖြစ်လာမလဲဆိုရင်အဲဒီသူတို့အုပ်ချုပ်တဲ့စူပါဗိုက်ဇာဖြစ်လာ။ဟောဒါနောက်တစ်ဆင့်ဖြစ်လာ။အဲ့တော့ strategy ဆိုတာဒါကျွန်တော်တို့ဒါကိုပြောတာဖြစ်ပါတယ်။ Okay เนาะအဲ့တော့ idea စီကိုအလုံးလုံးနေလို့ရှိရင်ကိုရဲ့အတွေးခေါ်ကောင်းနေ idea စီကိုကျွန်တော်တို့ကဖော်ထုတ်ပြရ။ဟာကျွန်တော်တို့မှာကျွန်တော်မှာဒီအကြံဉာဏ်ရှိတယ်။ကျွန်တော်မဟာဗျူဟာဒီဟာကျွန်တော်အကြံဒီလိုပါဆိုပြီးတော့လူကြီးတွေကို present လုပ်နိုင်တဲ့လူတယောက်ဖြစ်ရ။โอเคเนาะအဲ့ဒါနဲ့ကျွန်တော်အရှိရကနံပါတ်1 communication နဲ့ကျွန်တော်ချက်ရမယ် communication ဆိုတော့စကားပြောကောင်းအောင်မယ်ဆက်ဆံရေးကောင်းအောင်โอเคเนาะပြီးတော့မှနောက်နံပါတ်4က building relationship ကိုယ်နဲ့ရှိနေတဲ့ယုံတွဲမှာရှိနေတူကိုယ်နဲ့မဆိုင်ဘူးဆိုတော့မဟုတ်ပဲねကိုကအခုမှဝင်နေပဲလူပဲဖြစ်ဖြစ်เนาะကြားပြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ဘာလို့အောင်လဲဆိုတော့ relationship တယောက်နဲ့တယောက်နဲ့ကိုယ့်ရဲ့ယုံတွဲမှာဌာနတိုင်းနဲ့ကိုယ်နဲ့အစိကတ်အောင်ပြဿနာမရှိအောင် relationship ကောင်းအောင်လို့တိဆောက်အောင်ဒါဟာအရေးကြီးတဲ့အချက်ပဲ။နောက်အခုပြန်စဉ်းစားပါ။အလုပ်ခွင့်ဝင်နေတဲ့လူတွေဆိုလို့ရှိရင်ငါဘယ်ဌာနနဲ့မတက်ဘူး။မတက်ရင်တက်အောင်အခုချိန်ကနေစပြီးလုပ်ပါ။ဟာကျွန်တော်လုပ်လို့မရဘူး။သူတို့ကလုပ်တာ။အဲ့ဒါဆိုလို့ရှိရင်တော့သူတို့နဲ့ညှိလို့ရရင်ညမရရင်ကိုဘာလုပ်မလဲဆိုတဲ့အဖြေတစ်ခုထုတ်ခဲ့ပေးရမယ်။ဟုတ်ပြီနော်။မရဘူးဆိုတဲ့ဟာကိုခုနအပေါ်မှာ problem solving လို့ပဲ။မရဘူးဆိုတာမရှိအောင်အဖြေတစ်ခုရှိရမယ်။ဘလို့ relationship ကောင်းအောင်ပြန်ပြီးတိဆောက်အဲ့ဒီအဖြေကိုထုတ်ခဲ့ရမယ်။ Okay เนาะအဲ့တော့နောက်နံပါတ်5ကဘာလဲဆိုတော့ productivity ကိုယ့်ရဲ့ productivity ဆိုတာထုတ်လုပ်မှုကိုလူတယောက်ဆိုလို့ရှိရင်တနေ့ကိုကိုဘယ်လောက်အလုပ်ဘယ်လောက်လုပ်လုပ်လုပ်ပေးနိုင်လဲ။ဘာ result ရအောင်လို့ဘာရလက်ရအောင်လုပ်ပေးနိုင်အဲ့ဒါကိုပြန်ပြီးတော့တွက်တနေ့တနေ့ရုံးလာတယ်ထမင်းစားတယ်ပြန်သွားတယ်ဆိုတာမျိုးမဟုတ်ပဲねငါတနေ့တနေ့ဒီအလုပ်အတွက်ငါရလက်ကောင်းရအောင်ဘာလုပ်ပေးလဲဆိုတော့စဉ်းစားပေးရအောင်အဲ့လိုမစဉ်းစားပေးဘဲနဲ့ကျွန်တော်တို့အလုပ်လုပ်လို့မရအဲ့တော့ရလက်ကောင်းရမှသာလျှင်သူကအခုချိန်မှာအလုပ်မှာတည်မြဲမယ်အဲ့တော့ productivity ဆိုတာအဲ့ဒါပဲဟုတ်ပြီနော်ထုတ်ကုန်လုပ်နေတဲ့လူကလည်းတနေ့ကို10ခုထုတ်တယ်နောက်နေ့ကျတော့9ခုထုတ်တယ်10ခုထုတ်တယ်ဆိုရင်ကြာရင်ဒုက္ခရောက်အောင်အဲ့တော့ဘာလို့လဲဆို productivity ဆိုတာထုတ်ကုန်မှုထုတ်မယ်ဆိုရင်လည်းပို့ပြီးထုတ်နိုင်မလားသို့မဟုတ်လည်းသူပေးထားတဲ့ range ပေါ့နော်10ခုဆို10ခုကိုတည်တည်တတ်တတ်တတ်ရရထုတ်နိုင်တာဒါဒီလည်း productivity ပဲ Okay เนาะအဲ့တော့အယောင်သမားတွေဆိုရင်တော့ရလက်ကိုပဲကြည့်တယ် marketing သမားတွေရလက်ကိုကြည့်တယ်ဟုတ်ပြီနော်ပြီးတော့ admin ဘော့နော် administration staff တွေဆိုလဲကိုယ်ရဲ့တနေ့တနေ့ကိုဘာလုပ်ပေးနိုင်လဲရုံးမှာဟုတ်ပြီနော်အဲ့ဒါကိုကြည့်နောက်တစ်ခုကနောက်ဆုံးတစ်ခုကနံပါတ်6က time management အချိန်ဟာအရင်အရေးကြီးပါအချိန်ကိုဘယ်လိုစီမံခန့်ခွဲလဲမနေ့မိုးလင်းရောက်တာနဲ့ပြန်တဲ့အချိန်ထိအချိန်ကိုတနာရီချင်းတနာရီချင်းစီနော် minute by minute one ချင်းစီကိုဘလို့စီမံခန့်ခွဲနိုင်လဲဆိုတာကိုတတိထားရမယ်လုတ်ပြနိုင်အောင်ဒါဟာအရေးရှိအကြီးတဲ့အခြေခံ6ချက်ပဲအရေးလည်းကြီးတယ်သူကအခြေခံ basic ပဲအဲ့တော့ကိုကသာလင်းဒီထဲမှာနောက်စီမံခန့်ခွဲတဲ့ level ဆိုလို့ရှိရင်ကိုအောက်ကကလေးတွေကိုဒါကိုပြန်ပြီးတော့တင်ပေးရကိုကလည်းအခုမှစလုပ်တယ်ဆိုရင်ဒီအချက်6ချက်ကိုလေ့ကျင့်ကြည့်ရအောင်အဲ့လိုလေ့ကျင့်ခြင်းပြီးအဖြစ်ဘာဖြစ်လာလဲဆိုတော့နံပါတ်5 productivity တက်လာထုတ်လုပ်မှုတွေပိုတက်လာဟုတ်ပြီနော်ပြီးရင်တယောက်နဲ့တယောက်နဲ့ communication ဆက်သွယ်မှုတွေပိုကောင်းလာမယ်နောက်တစ်ခုကအခက်ခဲတွေကိုဝိုင်းဝန်းဖြေရှင်းနိုင်မယ်မဟာဗျူဟာတွေကိုစဉ်းစားနိုင်မယ်တယောက်နဲ့တယောက်နဲ့ပို့ပြီးတော့ relationship ကောင်းအောင်ချိတ်ဆက်နိုင်မယ်အချိန်ကိုတေချာစီမံခန့်ခွဲနိုင်မယ်
ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့အဲဒီဒီစကေးစီကိုကိုယ့်ကိုယ်ကိုပြန်သုံးသပ်ပြီးတော့မှပြန်ပြီးတော့လေ့ကျင့်ခြင်းအဖြစ်အောင်မြင်တဲ့လူငယ်တွေဖြစ်ပါစေလို့ကျွန်တော်ဆန္ဒပြုပါအားလုံးကျေးဇူးတင်ပါတယ်။